ဒီနေ့တင်ဆက်ပေးခြင်းတဲ့အကြောင်းအရာကတော့လိုအပ်တဲ့နေရာကိုကူညီဖို့အဲ့လိုခံထားတဲ့ပစ္စည်းတွေနဲ့ကားကားနဲ့စုစုပေါင်း6သိန်းပေါ့အလိန်ခံရတဲ့အကြောင်းဝန်းနည်းစွာပြောပြလာတဲ့လှမယ်ရမုံအကြောင်းကိုတင်ဆက်ပေးကြပါမယ်။မော်ရီလောကမှာနေရာတစ်ခုရအောင်ယက်တည်ထားနိုင်တဲ့သူကတော့2014-2015ခုနှစ်ရွှေချိုမှာလည်းပါဝင်ခဲ့တာဖြစ်ပြီး2018ခုနှစ်မှာလည်း Miss World မြန်မာမှာ Second Runner Up ကိုရရှိခဲ့က2019မှာလည်း Miss မြန်မာ International 2019 Second Runner Up ကိုရရှိခဲ့တာကတော့ရှင်မုံဖြစ်ပါတယ်။လက်တလုံးမှာတော့အမှုပညာအလုပ်တွေလုပ်ပိုင်လျက် Miss Universe မြန်မာ2022ပြိုင်ပွဲမှာစကားတဲ့အလှမယ်16ဦးမှပါဝင်ရှင်ပြိုင်ရဲ့ရှိတာပါ။ဒါအပြင်မကြာခဏဆိုသလို Brighter အလုပ်တွေပြုလုပ်လျက်ရှိတဲ့ရှင်မုံကတော့ဒီနေ့မှနောက်ဘရောမအလှခံပေးတဲ့အလုပ်မလုပ်တော့ပါဘူးရှင်။အခုကြီးတောင်းထားတဲ့သူတွေလည်းအားနာပါတယ်။လွန်ခဲ့တဲ့နီလဝင်းကျင်ကအလှခံပေးထားတဲ့ကိစ္စလေးတွေကြားတဲ့ကပစ္စည်းပို့ပေးဖို့အပ်တဲ့သူကနေသွားခဲ့တယ်။အဆက်အသွယ်တွေနှစ်ဖက်လုံး contact ရထားပြီးတော့မှကြားတဲ့ကပစ္စည်းပို့တဲ့သူကဖုံးပိတ်သွားပြီးအဆက်အသွယ်မရတော့ပါဘူး။ပစ္စည်းတွေနဲ့ကားကားနဲ့စုစုပေါင်း6သိန်းပို့ပါသွားပါတယ်။အဲ့လိုပစ္စည်းကိုလုံရဲကြလို့လည်းအံ့ဩတဲ့ညီမဘက်ကတက်နိုင်သမျှပြန်လှူပေးဖို့အစီအစဉ်ပါမယ်။အဲ့လိုခံခဲ့တဲ့သူဘက်ကနားလည်ပြီးမယ်။ကိုကစိတ်အရန်ပင်ပန်းရတယ်၊စိတ်လည်းမောရတယ်။အဲ့လိုတွေအများကြီးလုပ်တာဘာမှမဖြစ်ဘဲနဲ့ဒီတစ်ခါဒီလိုဖြစ်သွားတာအရန်စိတ်ပင်ပန်းရလို့ဘာမှအလှမခံတော့ပါဘူး။ကိုတိုင်းပေါများနေတဲ့အချိန်မှပဲလှူပါတော့မယ်။အဲ့လိုပစ္စည်းကိုနှိမ်သွားတဲ့သူတွေလည်းငရဲမကြေကြပါစေနဲ့ဆိုပြီးတော့သူမကြုံတွေ့ခဲ့ရတဲ့အဖြစ်ကိုပြောပြလာခဲ့တာဖြစ်ပါတယ်။ဆက်ပြီးတော့ထောင်ထဲကအနုပညာရှင်တချို့လွန်မြောက်ဖို့အထူးနီလန်းကောင်းကိုပြောပြလာတဲ့တရုတ်ဆောင်ခန်းစီသူကြောင့်ကိုတင်ဆက်ပေးကြပါမယ်။ရုပ်ရှင်နဲ့ဗီဒီယိုတရုတ်ဆောင်အကယ်ဒမီခန်းစီသူကတော့အခုချိန်မှာအရန်ငြိမ်သက်နေတဲ့မိသားဖြစ်ပါတယ်။ခန်းစီသူဟာအခုတလောငြိမ်သက်နေမှုဟာပြိတက်ဝေဖန်မှုတချို့လည်းရှိနေပါတယ်။ခန်းစီသူကတော့လွန်ခဲ့တဲ့လပိုင်းလောက်ကရုပ်ရှင်စီယုံမှာတော့ဥက္ကဋ္ဌဖြစ်နေဆောင်ရွက်ရန်ကြိုးစားခဲ့ပြီးပြိတက်တရေဝေဖန်မှုကိုအပြေအဝရရှိလာတာကြောင့်ရှင်ရန်ရန်ကထွက်စာတင်ခဲ့တာဖြစ်ပါတယ်။အခုချိန်မှာတော့သူဟာစစ်ကောင်စီသားနိုင်ရင်သူဟာရုပ်ရှင်နဲ့အစီယုံကိုဥက္ကဋ္ဌအဖြစ်ယူနေတဲ့သူဆိုရင်လည်းမမှားတော့ပါဘူး။အခုလည်းပဲခန့်စီသူကတချို့သတင်းမီဒီယာတွေရဲ့စကားတွေနားမရောဘဲညိမ်ပေးကြဖို့နဲ့အသက်ကအပူမပါတာကြောင့်စစ်တပ်ကို M2 ကြဖို့တိုက်တွန်းထားတာဖြစ်ပါတယ်။ဆက်လက်ပြီးတော့လည်းဖန်ဆီးခံရတဲ့အမှုပညာရှင်တွေစစ်ကောင်စီကပြောတဲ့စကားကိုနားထောင်ပြီးဒီလိုမျိုးထပ်မလုပ်တော့ပါဘူးဆိုပြီးတော့ခံဝင်ထိုးလိုက်ုံနဲ့လက်ရှိပြစ်ဒဏ်ကနေအမြန်ဆုံးပြေလျော့ပြီးလွတ်မြောက်နိုင်မှာပါဆိုပြီးတော့ပြောပြလာတာဖြစ်ပါတယ်ဆက်လက်ပြီးတော့လူကြံများတဲ့တွေးရတဲ့ဓာတ်ပုံတော်ကွယ်ကမမေ့နိုင်စရာအမှတ်တရတွေကိုပြောပြလာတဲ့ဆွေးနိုင်ဝင်ကြောင်းကိုတင်ဆက်ပေးကြပါမယ်တေးဥဆောင်ဆိုတော့တွေးကတော့သူ့ရဲ့အအောင်မြင်ဆုံးအချိန်မှာပဲရုတ်တရက်ကွယ်လွန်ခဲ့တာဖြစ်ပါတယ်။တွေးရကွယ်လွန်သွားခဲ့တာပြီးခဲ့တဲ့ဇူလိုင်လ17ရက်နေ့က15နှစ်တိတိရှိခဲ့တာဖြစ်ပြီးသူ့ကိုချစ်ကြတဲ့သူတွေနဲ့ပရိသတ်တွေကတော့ဒီနေ့အချိန်ထိမနေ့တနေ့ကလိုထင်မှတ်နေကြဆဲဖြစ်ပါတယ်။အထူးသဖြင့်တွေးနဲ့အနီးကပ်နေရတဲ့တေးဥဆောင်ဆိုတော့ဇွန်နိုင်ဝင်ကတွေးနဲ့ပတ်သက်တဲ့အမှတ်တရတွေကိုအမြဲတမ်းသတိတရရှိနေပြီးပရိသတ်တွေကိုဝင်မြခဲ့တာဖြစ်ပါတယ်။ဒီကနေ့မှလည်းဇွန်နိုင်ဝင်ကပရိသတ်တွေကြိုက်ကြတဲ့တွေးရဲ့ဓာတ်ပုံတပုံရဲ့ရာဇဝင်ကိုပြောပြလာခဲ့ပါတယ်။ဇွန်နိုင်ဝင်ကကိုသားကြီးရဲ့ဒီပုံလေးတွေကိုကျွန်တော်ဖေဖေရိုက်တာဗျ2009ခုနှစ်6လပိုင်း6ရက်နေ့မနက်ကဒီပုံလေးတွေကိုရိုက်ဖို့အဖေကြီးရဲ့ကျွန်တော်ရဲ့ကိုသားကြီးရဲ့ဘိုးချုပ်ပန်းချန်တဲမှာရိုက်ဖို့အတွက်location ရှာနေတော့အကိုသူ့ဖုန်လေးနဲ့မနက်က sunrise ကိုရိုက်ခဲ့တာပါရှာပြီးတာကိုသားချင်းပုံတွေကိုကျွန်တော်ကကိုသားချင်းအထက်ခံထဲမှာ retouch ပြန်လုပ်ပေးထားတာပေါ့အဲ့ဒီအချိန်လေးသတိရလိုက်တာအကိုရဲ့ဆိုပြီးတော့ပရိသတ်တွေမသိကြတဲ့တွင်းရဲ့ဓာတ်ပုံဟောင်းလေးကိုပြန်သားခဲ့တာဖြစ်ပါတယ်တွင်းနဲ့ဇွန်နိုင်ဝင်ကတော့စက်ကားတွေအတူတူရိုက်ကူခဲ့ကြသူဖြစ်ပြီးအပြစ်မှလည်းပဲညီအကိုလိုခင်မင်ရင်းနှီးကြသူဖြစ်ပါတယ်ဆက်လက်ပြီးတော့သားလေးကိုလွမ်းနေမိတဲ့လွမြောက်နေမိရောဟာငါးကောင်လူရှင်တော်ဝိုင်းကြော်ကြောင်းကိုတင်ဆက်ပေးကြပါမယ်ပြည်သူတွေကိုရင်မောပျော်ရွှင်အောင်ပြည်လုံးတွေနဲ့ဖြော်ပြတင်ဆက်ပေးနေကြဖြစ်တဲ့ဟာငါကောင်အငိမ့်ဖွဲ့ကိုတော့လူတိုင်းသိကြမယ်လို့ထင်ပါတယ်။သူတို့အဖွဲ့ကိုတိုင်းကျော်တိုးကျော်ပြည်ကျော်ပိုးလီဝိုင်းကျော်တို့အဖွဲ့သား၅ယောက်နဲ့ဖွဲ့စည်းထားတာဖြစ်ပါတယ်။ပြည်လုံးတွေကိုအကောင်းဆုံးနဲ့အတွဲညီဆုံးတရုတ်ဖော်နိုင်တဲ့သူတို့အမှုပညာညီကို၅ဦးဟာအမှန်တရားတော်ဆိုရင်လည်းရင်ပတ်ချင်းတူညီသူတွေဖြစ်ပါတယ်။ဒါကြောင့်လည်းပဲခက်ခဲချမ်းတမ်းတဲ့လူမျိုးနယ်မြေကိုအတူတကွရောက်ရှိနေတာဖြစ်ပါတယ်။မိသားစုကိုခွဲခွာပြီးတော့လူမျိုးနယ်မြေကိုရောက်ရှိနေရတဲ့အပညာရှင်တွေဟာအရန်ကိုချီးကျူးစရာကောင်းပါတယ်
မိသားစုဝင်တွေကျမကြီးမကောင်းတဲ့အချိန်မှာလည်းအနားမှာရှိနေကြတာကတော့တဘာဝပါပဲ။ဒါပေမဲ့လည်းအိမ်ထဲဝေးတာကြောင့်အဝေးတနေရာကပဲအလွမ်းဖြစ်နေရတာဖြစ်ပါတယ်။ဟာငါကောင်လူရှင်တော်ဝိုင်းကျော်ဟာသူ့ရဲ့သားကိုတရင်ရပြီးဓပုံလေးတွေနဲ့အတူအလွမ်းဖြစ်လိုက်ပါတယ်။ကျွန်တော်ရဲ့အသေးတစ်ချမ်းဆိုပြီးတော့ချစ်ဖို့ကောင်းတဲ့သူ့ရဲ့သားလေးရဲ့ဓပုံကိုစာလေးနဲ့အတူတွဲပြီးတင်ထားတာဖြစ်ပါတယ်။ဆက်လက်ပြီးတော့ဖွဖွေးရဲ့မွေးနေ့အတွက်မွေးနေ့ဆုတောင်းပေးခဲ့တဲ့တန်နာပူချောင်းကိုတင်ဆက်ပေးကြပါမယ်။ဖွဖွေးကတော့ပိတ်သက်တည်းရဲ့ချစ်ခင်အားပေးမှုကိုရရှိထားတဲ့ပြီးသူချစ်တော်မေသမီကျော်တလက်ဖြစ်ပါတယ်။ငငယ်ရွယ်နဲ့ကိုအကယ်မီသုံးစုတီတီကိုတင်ပိုက်ရယူထားနိုင်တဲ့ထိတ်တန့်သီးဆောင်မေသမီတလက်ဖြစ်ပါတယ်။ဒီနေ့ဩဂလ9ရက်နေ့ကတော့ပိတ်သက်တည်းရဲ့ချစ်တော်ဖြစ်တဲ့ဖွဖွေးရဲ့မွေးနေ့ရင်းမြတ်ကြာရောက်တဲ့နေ့ရက်လေးဖြစ်ပါတယ်။ဖွဖွေးရဲ့မွေးနေ့ရင်းမြတ်အတွက်ကိုတော့ပိတ်သက်တည်းရောအမှုပညာရှင်ညီကိုမောင်မားကပါမွေးနေ့ဆူတောင်းနေအသီးသည်ဆူတောင်းပေးခဲ့ကြတာဖြစ်ပါတယ်မွေးနေ့ဆူတောင်းပေးကြတဲ့အထင်မှာတန်နာဘုကလည်းအပါဝင်ဖြစ်ပြီးတော့ဖွေးစိန်နဲ့အတူရိုက်ကူးထားတဲ့ဓာတ်ပုံလေးနဲ့သူ့ရဲ့မိုင်းတေးကနေမွေးနေ့ဆူတောင်းပေးလာတာဖြစ်ပါတယ်ဆက်လက်ပြီးတော့မြန်မာနိုင်ငံရဲ့အကျော်ကြားဆုံးသောအဆိုတော်တွေကတယောက်ဖြစ်တဲ့ရဲရောင်ရဲ့ဘဝအကြောင်းကိုတင်ဆက်ပေးကြပါမယ်။ရဲရောင်ကတော့အဆိုတော်တီဦးဖြစ်ုံသာမကဘဲနဲ့တင်းရင်စင်ဟာတယောက်ဆောင်တုံးလည်းဖြစ်ပါတယ်။ RMB တချင်းအေးဆစ်ဆစ်လေးတွေကိုတည်ဆိုလေးရှိတဲ့ရဲအောင်ကတော့1993ခုနှစ်ဩဂလ18ရက်နေ့မှာအဖအူဆိုးလည်းအမိဒေါ်မေဆိုးမြင့်တို့ကနေမွေးဖွားခဲ့ပါတယ်။တဦးတည်းသောတာဖြစ်ပြီးတော့မွေးရစာတီကတော့ရန်ကုန်ပါအတန်းပညာကိုတော့အမှတ်နဲ့အခြေခံပညာအထက်တန်းကျောင်းတကုံမှတက်ရောက်သင်ကြားခဲ့ပါတယ်။တက်တော်ဝန်ထမ်းကိုတော့အမှတ်3အခြေခံပညာအထက်တန်းကျောင်းညာတကုံမြို့နယ်ကနေအောင်မြင်ခဲ့တယ်လို့သိရပါတယ်။တက်တော်ဝန်ထမ်းအောင်မြင်ပြီးတဲ့နောက်မှာတော့နည်းပညာတက်တော်တန်လျင်မှာဆက်လက်ပညာသင်ယူခဲ့ပါတယ်။အနုပညာလောကရဲကိုတော့2017ခုနှစ်ဝင်းကျင်လောက်ကစတင်ဝင်ရောက်ခဲ့တာဖြစ်ပါတယ်။ဒီစင်းတွေကိုတည်ဆိုရင်းနဲ့ဘိုဘိုအန်တာတိန်မန့်ကဖြန့်ချီတဲ့တေးဆီရီတစ်ခုမှပါဝင်ခဲ့ပါတယ်။ဘိုဘိုဖတ်စ်အန်နီဗာစရီအဲဘန်ထဲမှာပါဝင်ခဲ့တဲ့လွမ်းလွန်းလို့ဆိုတဲ့တင်းချင်းနဲ့လူသိညာလာခဲ့ပြီးတနိုင်ငံလုံးအတိုင်းအတာတွေအစိုးရအသစ်ရင်းရောင်ဆိုပြီးတော့နာမည်ရရှိခဲ့ပါတယ်။အဲဒီနောက်2012ခုနှစ်ဖေဖော်ဝါရီလမှာတော့တိသက်ရှင်တတနဲ့တွဲဖက်ပြီးတော့အမုံတိုင်ယာရီလို့အမည်ရတဲ့တင်းစီရီကိုဖြန့်ချီခဲ့ပါတယ်။အဲဒီအချိန်တုန်းကအမုံတိုင်ယာရီအဲဘန်ဟာစီးပွားရေးအရာလည်းတော်တော်အောင်မြင်ခဲ့ပြီးတော့ပြည်တွင်းကအကြောင်းအရာဆုံးတင်းစီရီကိုရေးတဲ့ကတစ်ခုဖြစ်ပါတယ်။ဆက်လက်ပြီးတော့အမုံတိုင်ယာရီရဲ့ရီယိုအဲဘန်ကိုတော့2013ခုနှစ်ဒီဇင်ဘာလ28ရက်နေ့မှာဖြန့်ချိခဲ့ပါတယ်။ခြေလို့အမည်ရတဲ့ရင်းရင်အောင်ရဲ့ပထမဆုံးတကူတော်တင်းစီးရီးစ်ကိုတော့2014ခုနှစ်ဒီဇင်ဘာလ5ရက်မှာမြန်မာနိုင်ငံတဝမ်းလုံးမှာဖြန့်ချိခဲ့ပါတယ်။အဲဒီအေဗန်ကတော့ပထမဆုံးအေဗန်ထံအောင်မြင်မှုတွေကိုပုံမရရှိခဲ့ပြီးရင်းရင်အောင်ရဲ့နာမည်ဟာလည်းပဲပုံမကြော်ကြားလာစေခဲ့ပါတယ်။2014ခုနှစ်ထဲမှာမြန်မာမျိုးရစ်အဝတ် MMA ကကြီးမြင့်တဲ့ Basketball မျိုးရစ်အဝတ်ဖော်ဝင်တာနဲ့ Basketball Event အဝတ်ဆုနှစ်ဆုကိုလည်းရရှိခဲ့ပါတယ်။2018ခုနှစ်မှာတော့သူ့ရဲ့ကိုယ်ပိုင် record လေးပဲဖြစ်တဲ့ WRD Yes I Disc ကိုတည်ထောင်ခဲ့ပြီးတော့သူ့ရဲ့ဒုတိယ Event Gold အတွက်ပြင်ဆင်ခဲ့ပါတယ်။အနုပညာလောကထဲမှာနာမည်အခိုင်အမာနဲ့ရရှိလာနိုင်ခဲ့တဲ့ရင်းအောင်ဟာ2016ခုနှစ်ကတည်းကတရုတ်ဆောင်လောကရဲကိုချေဆန့်ခဲ့ပါတယ်။တရုတ်ဆောင်တော်အဖြစ်နဲ့ပထမဆုံးရိုက်ကူးခဲ့တဲ့အစကားကတော့2016ခုနှစ်တုန်းကမင်းသမီးအီချောပူနဲ့တွဲဖက်ရိုက်ကူးခဲ့တဲ့ကျူစီကင်းဆိုတဲ့ဇာတ်ကားဖြစ်ပါတယ်။2016ခုနှစ်မှာလည်းတင်းရီဝီလာရေးဆက်ပြီးတော့သူ့ကိုယ်တိုင်တည်ဆူခဲ့တဲ့ Waiting for You ဆိုတဲ့တင်းချင်းကိုမင်းသမီးနန်းစုဦးနဲ့တို့ပိတ်ကားပေါ်မှာပြန်လည်ပုံပုံခဲ့ပါတယ်။ဒီတင်းချင်းရဲ့အောင်မြင်မှုအရှိန်အဝါကြီးမားခဲ့တယ်လို့ဇာတ်ကားအပြင်ပြန်တဲ့အသက်အသွင်းနဲ့ခါမှာလည်းတော်တော်ကလေးလူကြိုက်ညာခဲ့ပါတယ်။အဲဒီနောက်ထိုင်တာတာကြီးရိုက်ကိုတဲ့ဟဲ့ဆိုတဲ့ဇာတ်ကားမှလည်းခေါင်းဆောင်မင်းသားအဖြစ်နဲ့မင်းသမီးတင်စာနှွယ်ဝင်းနဲ့အတူထပ်မံရိုက်ကိုခဲ့ပါတယ်။ရဲရောင်ရဲ့ပထမဆုံးအကြိမ်ရုပ်ရှင်ဇာတ်ကားရိုက်ကိုမှုကတော့2018ခုနှစ်မှာရိုက်ကိုခဲ့ပြီး2018ခုနှစ်ဇွန်လတရက်မှာတော့ရုံတင်ပြသခဲ့တဲ့ငါကိုနှမ်းတဲ့မုံတိုင်းဆိုတဲ့ရုပ်ရှင်ဇာတ်ကားဖြစ်ပါတယ်။အဲဒီဇာတ်ကားကတော့ပြည်တွင်းမှာကြော်ကြားလာတဲ့အဆိုတော်နှစ်ဦးရဲ့အပြိုင်ဆိုင်တရုတ်ဆောင်မှုအဖြစ်နဲ့တင်းသက်ရှင်လွှမ်းပိုင်တဲ့အတူမင်းသမီးဖွေးဖွေးတို့နဲ့တွဲဖက်ပြီးတော့အတိတ်ကဆက်ဆောင်နေရကနေပါဝင်ခဲ့တာဖြစ်ပါတယ်။ဒီဇာတ်ကားကတော့ပြည်တွင်းမှာတော်တော်ကလေးအောင်မြင်ခဲ့ပြီးတော့အဲဒီအချိန်တုန်းကကြီးစုသူအများဆုံးရုပ်ရှင်ဇာတ်ကားတကားအဖြစ်စံချိန်တင်လောက်အောင်အောင်မြင်ခဲ့ပါတယ်။2018ခုနှစ်မှာတော့ဟာတာရုပ်ရှင်ဇာတ်ကားတကားဖြစ်တဲ့ဂျင်ပါတီဆိုတဲ့ရုပ်ရှင်ဇာတ်ကားမှာဝိုင်းရင်တယောက်ဆောင်နေဖြစ်ကြတဲ့ရှန်အောင်လူမင်းအင်ဂျရာဂျော်စင်တို့နဲ့တွဲဖက်ပြီးတော့အတိတ်ကဆက်ဆောင်နေရကနေပါဝင်ရှိုက်ခုခဲ့ပါတယ်ဆက်လက်ပြီးတော့2019ခုနှစ်မှာတော့ဟော်ရာကောမဒီဖလင်အမျိုးအစားဖြစ်တဲ့ရောသမမွေးဆိုတဲ့ဇာတ်ကားမှာ
ပါဝင်ရှိကူကေပါတယ်အဆိုတော့တအုပ်အပြင်အောင်မြင်တဲ့တယောက်ဆောင်တအုပ်လည်းဖြစ်တဲ့ရဲအောင်ကိုတော့2009ခုနှစ်မှာဗီဗီဗီဗာရက်ကဘရန်အမ်ဘရက်စာဖြစ်နေခန့်အပ်ခဲ့ပါတယ်လက်ရှိအချိန်ထိတော့ရဲအောင်ရဲ့ထွက်ရှိပြီးဖြစ်တဲ့အေဗန်လီကတော့အမုန်းတိုင်ယာရီ2010နဲ့ချီ2010ကောက်2020စတဲ့အေဗန်လီဖြစ်ပါတယ်ရဲအောင်ရရှိခဲ့တဲ့စုတစိတ်တွေကတော့2019ခုနှစ်မှာ CDFM မြို့ရဲ့အဝတ်ကခြင်းမြင်ခဲ့တဲ့တချင်းတောင်စုခံရမှုအများဆုံးအမျိုးသားဒေသရှင်စုနှစ်ထောင်စလီခုနှစ်မှာတော့ခြေတချင်းနဲ့မြန်မာမျိုးရဲ့အဝတ်အမ်မီကခြင်းမြင်တဲ့ဘတ်စပေါ့မျိုးရဲ့အဝတ်ဖော်ဝင်တာစုနဲ့ဘတ်စပေါ့အေဗန်အဝတ်စုရပါတဲ့ထွက်သွားပါတဲ့တချင်းနဲ့မြို့ရဲ့ဗီဒီယိုနဲ့ရွှေအဖန်မျိုးရဲ့အဝတ်ကခြင်းမြင်တဲ့မြို့ရဲ့ဗီဒီယိုအဝတ်စုတွေကိုရရှိခဲ့